ก็ว่าอยู่ก็ว่าอยู่อาดาเนรีว่าก็ไปซะเลยลูกเปียวๆจนมาอยู่เลยว่าก็ซะเลยเปียวๆจิโร่แท้มาอเมย์ဆိုတဲ့အဲ့ချိန်ကြီးပြည်ရွှေရင်ပါလာလို့ကဘာကြီးကအချက်မပြတ်ဖဲနဲ့ဒီနေ့အချိန်ကျွန်တော်တို့အချိန်သားစဉ်ကြီးကဒီဖြစ်လာတော့ဘာအမေးအမေးမှန်းမြတ်သားသားမျိုးချမျိုးကြဲတယ်ကျွန်တော်သိတယ်မှာမရှိဘူးအမေးသားပဲအမေးပြောဟာအမေးပါပဲအမေးသူကယုံညာလို့သူကမျိုးချမလို့သူကသားမလို့ဘယ်ပါပါမလို့